ကျွန်တော်တို့ဒီနေ့ကြားနာမဲ့သတင်းစကားကသတုဒ္ဓတဘုခရာကျွန်တော်တို့တဘုခရာသုံးခုပို့ခဲ့ပြီဒီသတုဒ္ဓတဘုခရာဘာကြောင့်မို့လို့ဓာရိကျမ်းခန်းကြီး၈ထဲမှာထည့်ထားရတာလဲကျွန်တော်တို့တည်းဘာအသိပဲရှိတယ်လဲဓာရိကျမ်းခန်းကြီး၈အငယ်၁၂ကိုကျွန်တော်တို့ဖတ်ကြည့်တဲ့အခါကျတော့သတုဒ္ဓကောင်းကင်တမန်ကြီးတဲ့เนาะတဘုမှုတ်တော်ခါနေ၃စုတစုလ၃စုတစုကျဲ၃စုတစုကြက်၍တဲ့เนาะ၃စုတစုမိုက်လေဤနေ၃စုတစုအာနေမို့နေ၃စုတစုညက်၃စုတစုလဲအလင်းမရှိ cos ကပါလဲဆိုတော့တဘုံမလိုက်တဲ့အခါမှာတဲ့နေရဲ့လရဲ့ကျဲရဲ့ဒီ၃ခုရဲ့၃စုတစုဟာတဲ့အလင်းအောင်မပေးနိုင်တော့ဘူးတဲ့ဒါကြောင့်မို့လို့နေ့အင်္ဂလိပ်လို day ပေါ့နော်နေ့ရဲ့၃စုတစုဟာမိုက်ပါတယ်ညရဲ့၃စုတစုလည်းအလင်းမရတော့ဘူးဘာတိပဲလေနော်ဘာတိပဲလေဒါခင်ဗျားတို့လူတော်တော်များများအတွက်ကဒါပထမဆုံးတကယ်စကားဖြစ်မယ်နော်ကျွန်တော်ကဥစ္စာကျွန်တော်စကားမဟုတ်ဘူးတတမန်ဒီဥပုပ်အတင်းကဖွင့်ဆိုချက်မဟုတ်ဘူးတမာကျန်းစာကခုနကကျွန်တော်ဖတ်သွားတဲ့ကျမ်းကျက်အပေါ်မှာဘယ်လိုအနည်းဖွင့်ထားတယ်လဲဆိုတော့ခင်ဗျားတို့နားထောင်ကြည့်ပါနော်တော်တော်ခွန်အားကြလိမ့်မယ်သို့တော်ဒီမှာကပောက်ကျန်းခန်းကြီးရှိအငယ်ဆက်နှစ်နဲ့ပတ်သက်ဒီစတုဒ္ဒတဘုတ်ကမှုတ်ခြင်းကိုအနည်းဖွင့်တာ2မျိုးရှိတယ်နော်အဲ့ဒီဘယ်မျိုးခင်ဗျားတို့ကြက်တယ်လဲတော့ခင်ဗျားတို့ရဲ့ရွေးချယ်မှုနော်ပထမအနည်းဖွင့်တာကတော့နိုင်ငံရေးရှုတော့ကအနည်းဖွင့်တယ်သမိုင်းဆရာတွေကဒုတိယကတော့ဝိညာဉ်ရေးရှုတော့ကလည်းပြီးတော့အနည်းဖွင့်တယ်နော်ဆိုတော့ဒီအ내ဖွင့်ခြင်းတစ်ခုကိုကျွန်တော်တို့ပြည်လာကြည့်အောင်အဲဘုရားကောင်းတယ်လေเนาะဘုရားကောင်းတယ်လေဘုရားပူပြီးတော့ကျွန်တော်တို့မှန်တယ်လေဘုရားကိုကျွန်တော်တို့ပူပြီးတော့လက်ခံတတ်တယ်လေဒါတော့ကျွန်တော်တို့သဘောကျွန်တော်တို့ရဲ့ဌာနပဲကိုကျွန်တော်တို့ခင်ဗျားတို့တင်ပြလိုက်ကပောက်ကျန်းခန်းကြီး30ကိုအငယ်9မှာဆိုလို့ရှိရင်တဖန်အိမ်မက်ကိုမြင်ပြန်၍တဲ့အကိုတို့အချားသောအိမ်မက်ကိုကျွန်တော်မြင်ရပြီနေလာနေတကွာကျဲဆက်တလုံးတို့သည်အကျွန်ုပ်ကိုရှေခိုးကြ၏ဟုကြားပြောလေ၏ဒီကျမ်းချက်ပေါ်မှာမူတည်ပြီးတော့တချို့ကလည်းဒီနေလာတွေကျဲတွေဆိုတာကွာနော်အနာကတိကျမ်းစကားထဲမှာပါတဲ့ဒီနေလာကျဲဆိုတာတခြားပြောတာမဟုတ်ဘူးဟေ့လူတွေကိုပြောတာကွာယာကုတ်ဟလာနေရယာကုတ်ကိုပုံဆောင်တယ်လာအမိကိုပုံဆောင်တယ်ကျဲဆက်တလုံးကညီကိုဆက်တယောက်ကိုပုံဆောင်တယ်ဒါကြောင့်မလို့ဒါဣတိလအမျိုးတွေရဲ့ခေါင်းဆောင်တွေကိုပုံဆောင်တယ်ဣတိလအမျိုးတွေရဲ့ဝိညာဉ်ကိုပုံဆောင်တယ်လို့တချို့ကလည်းအဲ့လိုယူဆတယ်ဒီကြမ်းကြက်ပေါ်မှာမူတည်ပြီးတော့တချို့ကျတော့လည်းဆရာကြီးတယောက်ကပြောတယ်ဆိုတော့ Fort C Ottoman Soldiers ရဲ့ရပါပြောတယ်ဆိုတော့နေအလင်းအောင်မပေးဘူးဆိုတာတဲ့လအလင်းအောင်မပေးဘူးဆိုတာတဲ့ကျဲအလင်းအောင်မပေးဘူးဆိုတာတခြားမဟုတ်ဘူးတဲ့ရောမ Empire ခေါင်းဆောင်ကြီးတွေ၃မျိုးရှိတယ်တဲ့အဲ့ဒီ၃မျိုးကသူတို့ရဲ့အာဏာတကူတွေပျောက်ပွဲသွားတာကိုပုံဆောင်တာဆိုတော့သူကနိုင်ငံရေးရှုတော့ကအဲ့လိုပြောပြတယ်ဆိုတော့ကျွန်တော်တို့နော်ဒီမှာအရေးကြီးတာနေဆိုတာပါလဲနော်လဆိုတာပါလဲကျဲဆိုတာပါလဲနော်သုံးပုံတစ်ပုံဆိုတာပါလဲနော်နောက်တစ်ခါနေသုံးပုံတစ်ပုံညသုံးပုံတစ်ပုံပါလဲဒါလည်းတော့အရေးကြီးတယ်ဗျဒါကြိုးစားလို့မရှိဘူးတစ်ခုချင်းကိုကျွန်တော်တို့ကျန်းစာထဲမှာရှားပြီးတော့အဲ့နဲ့ဖွင့်ဖို့လိုတယ်နော်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်နိုင်ငံရေးဆိုင်ရာအနေဖွင့်ခြင်းကိုကျွန်တော်ဖွင့်လိုက်မယ်နော်ဓာရီကျန်ခန်းကြီးရှင်းငယ်ဆက်နဲ့မှာခုနကတော့ကျွန်တော်ဖတ်ခဲ့ပြီသတုဒ္ဓကောင်းကင်တမန်တဘူးမှုတဲ့အခါမှာတဲ့နေ၃စုတစုလ၃စုတစုကျဲ၃စုတစုကြက်ရွေးတဲ့၃စုတစုမိုက်သွားတယ်တဘော၃စုတစုကအလင်းမပြေတော့အဲ့ဒီအချိန်မှာတဲ့နေ၃စုတစုည၃စုတစုကအလင်းမရှိဘူးဆရာကြီးသမိုင်းဆရာကြီးဂျိုးဆက်မစ်ဆိုတဲ့ပုဂ္ဂိုလ်ကသူရဲ့ Clavis Apocalyptica ဆိုတဲ့ဒီသမိုင်းစာအုပ်ထဲမှာသူဘယ်လိုအနည်းဖွင့်ထားလဲဆိုတော့မြေသူတို့ဒီတဲ့အနောက် Empire အလင်းများဖြစ်တဲ့အတိုင်းကြီးတဲ့ခုနကတော့နေဆိုတာအလင်းပေါ့နော်လဆိုတဲ့အလင်းပဲကျဲဆိုတဲ့အလင်းပဲအဲ့ဒီဟာကိုသူကဘယ်လိုအနည်းဖွင့်လဲဆိုတော့မြေသူတွေဟာတဲ့အနောက် Empire ရဲ့အလင်းများဖြစ်ကြတဲ့တိုင်းကြီးတဲ့ဧကရေပြင်းတဲ့စီးနေအမတ်တရားသူကြီးကြုံများပဲမဟုတ်ပါလားထိုသူများမရှိတော့သည့်ယောမအင်ပါယာအနောက်ချမ်းသည်တဲ့အလင်းကွယ်ပြီးအမောင်ဆက်ခဲ့ကြပြီတကားဆိုလိုချင်တာသူ့ရဲ့အဓိကချက်ကတော့နေဆိုတာတဲ့ဧကိပင်ကိုပုံဆောင်တာပါတဲ့
လာဆိုတာတဲ့စီးနေအမတ်တွေကိုပုံဆောင်တာပါတဲ့နောက်ပြီးတော့ကျေဆိုတာတော့တဲ့အင်္ဂလိပ်လိုတော့ counsel ဆိုတော့လေဗမာလိုကြတရားသူကြီးချုပ်အရှိကတယောက်နောက်ကတယောက်တရားသူကြီးတယောက်အဲ့ဒီကဟာကိုပုံဆောင်တာပါဆိုတော့သူကအဲ့လိုအနေဖွင့်လိုက်တယ်ဗျသူကအဲ့ဒီအနေဖွင့်ပြီးတော့သူကတက်တည်ပြတယ်ဘုန်းကအင်ပါယာကြဆုံငန်ကြီးတဲ့အနှစ်20လောက်အလိုမှာနော်အနှစ်20လောက်အုပ်ချုပ်ခဲ့တဲ့ဒီဂရစ်တွေဟာတကယ်တကယ်တော့အာဏာမရှိပါဘူးကျွန်တော်လေ့လာခဲ့ပြီနော်ဘာဗီရီယန်ကြီးကရောမကိုဝင်တယ်ခွားနေတိုက်တယ်တရားနေတိုက်တယ်ဆိုတဲ့အခါမှာဒီကောင်တွေကလည်းတကားရောမအင်ပါယာကိုဒုက္ခပေးတယ်တစ်ဖက်ကလည်းပေပယ်ရုမ်ဆိုတဲ့ဘာဘယဟမင်းကလည်းတစ်ဖက်ကလည်းကြီးစိုးလာတဲ့အခါကျတော့ရောမအင်ပါယာဣဂရစ်တွေအာမရှိတော့သို့တည်းတက်ကရစ်ဒီကွန်ဒက်ချောက်ကိုရောက်တဲ့ခါကျတော့ဟီရိုလီဆိုတဲ့လူမျိုးရဲ့အကောင်းဆုံးအော်တိုစာဆိုတဲ့ပုဂ္ဂိုလ်ကအီဂရစ်ဘီကိုနန်းချပြလိုက်တယ်။တမန်ရ။အဲ့ဒီအီဂရစ်ဘီနန်းချလိုက်တဲ့နဲ့တပြိုင်နဲ့တနည်းအားဖြင့်အီဂရစ်မရှိတော့ဘူးအဲ့ဒီရောမအနောက်ချမှာနေကျက်သွားတယ်။နေကျက်သွားတယ်။အီဂရစ်ဘီကြီးနန်းချလိုက်တဲ့နဲ့တပြိုင်နဲ့ခေါင်းဆောင်ကမရှိတော့တာ။စီးနေလို့တော့လည်းမရှိတော့ဘူး။တရားသူကြီးတွေလည်းမရှိတော့ဘူးဆိုတဲ့အခါကျတော့တဖြည်းဖြည်းနေရောလာရောကျဲရောကျက်သွားတယ်သူတို့အလင်းမပေးနိုင်တော့ဘူးတနည်းအားဖြင့်အင်ပါယာယူသူတို့မအုပ်ဆုံးနိုင်တော့ဘူးသူတို့အာဏာတကူကအင်ပါယာကြီးပုံမှာမရှိတော့ဘူးဆိုပြီးတော့ခုနကတည်းကဂျိုးဆက်မစ်ကအဲ့လိုဆိုလိုက်တယ်သူဆိုလို့ကျွန်တော်တို့အတိတ်ပဲကနေလာကျဲဆိုတာဧကရေရဲ့ချင်းနေရဲ့တရားသူကြီးကိုဆိုလို့ရင်းဖြစ်တယ်ဒီညမှာဟီရူလီဆိုတာလေးစကားလေးတစ်လုံးပို့လာတာပေါ့နော်ခုဟီရူလီဆိုတာစကားလုံးပို့လာတယ်ကျွန်တော်ပြောလိုက်တာဟီရူလီဆိုပါတယ်ဘယ်နိုင်ငံကဘယ်ဒေသနာမည်လဲလို့ကျွန်တော်လေ့လာကြည့်တဲ့အခါကျတော့အခုလောလောဆယ်ဟီရူလီဆိုတာတဲ့ဒီဆွီဒင်နိုင်ငံနော်ဆွီဒင်နိုင်ငံစပိန်ဆိုတဲ့ပြည်နယ်ထဲမှာရှိနေတဲ့နေရာလေးကိုရင်းတော့ဟီရူလီလို့ခေါ်ခဲ့ခြင်းဖြစ်တယ်ဆွီဒင်ဆွီဒင်စကန်ဒီနေးဗီးယားမှာရှိနော်ဆိုတော့အဲ့ဒီနေရာကပုံကိုတွေကရောမကိုလာပြီးတော့တိုက်ပြီးတော့တက်ကလေး၄၈၆ခုနဲ့မှာသိမ်းခဲ့တယ်ဆိုတဲ့အကြောင်းလေးကိုဖော်ပြခြင်းဖြစ်ပါတယ်။ခုနကကျွန်တော်တင်ပြရတဲ့အထက်မှာဆိုလို့ရှိရင်ဟီရူလီကောင်းဆောင်အော်တိုစာကနေပြီးတော့ရောမဧကရစ်ကိုနန်းချလိုက်တယ်လို့ကျွန်တော်ပြောခဲ့တယ်။နန်းအချခံရတဲ့ဘုရင်ကဘာလုပ်လဲ။သမန်းကိုကြည့်တဲ့အခါကျတော့တကယ်ပဲဟုတ်တယ်ဗျ။ရောမဘုရင်ရိုမျိုးလတ်အော်ကက်စတာဆိုတဲ့ပုဂ္ဂိုလ်ကအော်တိုစာရဲ့နန်းချခြင်းကိုခံခဲ့ရတယ်။သမန်းမှတန်းနေမှာကျွန်တော်တွေ့ရတယ်။ရောမဘီနေမရှိတော့ဘူး။နော်။ရောမဘီနေမရှိတော့ဘူး။သူတို့နဲ့အတူစီးနေတီကြဆုံးသွားတယ်။သူတို့နဲ့အတူတရားသူကြီးတွေကြဆုံးသွားတယ်။ဒါကြောင့်မလို့ရောမမှာနေရောလာရောကျေရောမရှိတော့ဘူးဆိုပြီးတော့နိုင်ငံရေးအရဒီလိုအနေဖွင့်တဲ့ပုံကိုယ်တွေကဆိုပါလေ။ဒါမျိုးခဲလို့သတိထားနော်။နီနဲ့လာနဲ့ကျဲနဲ့သုံးကျိုးတချို့ပဲမိုက်တာနော်နော်သုံးကျိုးတချို့ပဲနော်အကုန်လုံးမောင်းသွားတာမဟုတ်ဘူးဆိုလိုချင်တာအဲ့ဒီအချိန်မှာ186မှာဧကရစ်ဘီယံတကယ်ပဲမရှိတော့ဘူးအော်တိုစာရဲ့လက်အောက်မှာမရှိတော့ဘူးဒါကြောင့်မလို့ဆင်းနေဒီပါလေအကုန်လုံးပြက်သွားတယ်သို့တော်လည်းပဲအရှိရုံးမှဆိုတာကြံ့နေတယ်ဗျာရုံးမအိပါရကြီးအကြီးပဲအရှိနဲ့ချမ်းနဲ့အနောက်ချမ်းအရှိချမ်းမှာဆိုလို့ရှိရင်ကွန်စတီနိုဘယ်မှာသူတို့ရုံးဆိုင်ပြီးတော့ဧကရစ်တသက်ရှိနေတယ်ဆိုအဲ့ဒီဧကရစ်ကကုချင်းပြောနားမကြသေးဘူးနားမကြသေးဘူးအနောက်ချမ်းဧကရစ်ကနားကြတာအဲ့ဒီဆက်လက်ပြီးတော့တရှိနေတဲ့ဧကရစ်နာမည်ကတော့အဲ့ဒီခေအဲ့ဒီခါတုန်းကပေါ့နော်ခေပြန်ကတော့ဘလူးလဲဆိုတော့ဇီနိုတဲ့နော်ဇီနိုဆိုတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်က AD 497ကျမှသူသေသွားတာရှိတော့မဲဒါကြောင့်မလို့ရောမအင်ပါယာကြီးမှာသုံးမျိုးတချို့ပဲနေမိုက်သေးတယ်သုံးမျိုးတချို့ပဲလာမိုက်သေးတယ်သုံးမျိုးတချို့ပဲကျေမိုက်သေးတယ်ဆိုတော့အတိတ်ပဲဟာအင်ပါယီတခုလုံးမှကြီးနေတယ်ဧကရစ်ကောကြီးနေကောဒီနေ့အဖြစ်ခုနပြောတဲ့တရားသူကြီးချုပ်တွေရောပြတ်သုံးသွားတာမဟုတ်သေးပဲနဲ့အရှိချမ်းကကျန်းနေသေးတယ်ဒါလေးကြောင့်ဒီဆရာကြီးကပို့ပြီးတော့အာသူ့ရဲ့အနေဖွင့်နေတာမှန်တယ်ဆိုတော့သူကဒီလိုတင်ပြလာပါတယ်နော်တင်ပြလာပါတယ်ကျွန်တော်ပြောချင်တာအဲ့ဒီတော့နော်အဲ့ဒီတော့ခုနကဒါလေးကြံခန်းကြီးရှိအငယ်ဆက်နေစမှာပါတဲ့တစ်ချက်ကလေးခင်ဗျားတို့လေ့လာကြည့်အောင်။နေရီလာတွေကျေတွေသုံးကျိုးတချို့ဒီမိုက်သွားတဲ့ခါမှာအလင်းပြောက်ွက်သွားတာပါလဲဆိုတော့ညသုံးကျိုးတချို့အလင်းပြောက်ပါလဲ။နော်။ညသုံးကျိုးတချို့အလင်းပြောက်သွားတယ်ဆိုတာဒီနိုင်ငံကြီးရှုတော့ကနေအနေဖွင့်ခြင်းမှာမဖွင့်နိုင်ဘူး။မဖွင့်နိုင်ဘူး။
နိုင်ငံရေးသမားတွေနိုင်ငံရေးနဲ့ပတ်သက်တဲ့ဒီအနှစ်ပဲဆိုတော့ပုံကိုတွေကနေ့အသုံးညို့တချို့မိုက်တယ်ဆိုတော့ဗာလဲညအသုံးညို့တချို့မိုက်တယ်ဆိုတော့ဗာလဲဆိုတော့သူတို့မရှင်းနိုင်ဘူးသို့တော်လည်းပဲဝိညာဉ်နဲ့ပတ်သက်လို့အနှစ်ဖွင့်နေပြီအဲ့ဒါရှင်းနိုင်နေတယ်ဒါကြောင့်မလို့ကျွန်တော်ကတော့ကျွန်တော်ကတော့ဒီ ဆရုဒ္ဓတဘုခေယမဟုတ်တယ်ဆိုတာနော်ဆရုဒ္ဓတဘုခေယမဟုတ်တယ်ဆိုတာနိုင်ငံရေးရှုတော်များအနှစ်ဖွင့်တာလည်းဖြစ်တော့ဖြစ်နေပါတယ်သို့တော်ကျွန်တော်ဝိညာဉ်ရေးအနှစ်ဖွင့်တာဘူးဖြစ်နိုင်တယ်လို့ကျွန်တော်ကတော့အဲ့လိုပဲအားပိုးတန်တယ်နော်အဲ့တော့ကျွန်တော်တို့လည်းအချိန်ကတော့သိပ်မရတော့ဘူးသို့တော်လည်းပဲကျွန်တော်တို့ကြည့်အောင်ကြည့်အောင်နော်ခဏလေးကိုကျွန်တော်တို့ကဆံကမ်းနေရှိပြီနော်
စားရဲဆိုတော့ရောမအင်ပါယာအနောက်ချမ်းပြာပုံဘဝကိုရောက်တဲ့အကြောင်းတွေကိုအနာကပြစ်ထားတယ်။နောက်မှောက်မဲ့ပြင်သမတပုခရာကစပြီးတော့တပုခရာခုနှလုံးကြည့်အောင်ဟောကရောမအင်ပါယာအရှိချမ်းနဲ့ပတ်သက်တဲ့အရာတွေဖြစ်တယ်။ဆိုတော့အဲ့ဒီအရာတွေကိုကျွန်တော်တို့ဆက်သွားတဲ့အခါမှာကျွန်တော်တို့နားလည်ဖို့ကတပုခရာခုနှလုံးမှာ၄လုံးကပထမ၄လုံးကအနောက်ချမ်းတွေဖြစ်တယ်။နောက်၃လုံးကအရှိချမ်းတွေဖြစ်တယ်။နောက်တော့လုံးဝပို့ပြီးတော့အမင်္ဂလာတပုခရလို့လည်းခေါ်တယ်ဗျ။တော်တော်ကူပဲစိတ်သက်စရာကောင်းတော်တော်ကူအန်ဒီရဲနဲ့ဒီရင်ဆိုင်ခဲ့ရတယ်ယောမသားလေး။ဘာကြောင့်ယောမသားတဲ့ဒီလိုရင်ဆိုင်ရတာလဲ။ကျွန်တော်တည်းမမေးခွန်းတစ်ခုဝင်လာတယ်။ဘာကြောင့်ယောမကဒီလောက်တော့မှပဲဒုက္ခတွေပူလီရတာလဲ။ဟိုအရှိအဝင်လဲ၊ကောင်းကဝင်လဲ၊အနောက်ကဝင်လဲ၊မြောက်ကဝင်လဲနဲ့ဘာဘီရီယန်တွေဝင်ပြီးတော့ယောမကိုတခါရတယ်။ဟိုကတိုက်တရားတိုင်းနဲ့နော်ဘီးစီကြတယ်။ဘာကြောင့်လဲ။အဲ့လိုလေမိဘတို့ကရှိမှာပဲဒီကိစ္စနဲ့ပတ်သက်အဓိကမိဘကတော့သူတို့ပါလေဆိုဖယားကိုနောက်တော့ခိုင်းတဲ့ကြောင့်ဖြစ်တယ်ဖယားနေရာမှာလူကိုထားပြီးတော့ကိုးကွယ်လို့ဖြစ်တယ်ဖယားရဲ့ပြည့်ညတ်တော်အစားလူရဲ့ပြည့်ညတ်ကိုသူတို့ကိုးကွယ်လို့ဖြစ်တယ်ဆိုတာကိုကျွန်တော်တို့အကြောင်းရင်းကိုတွေ့ရတယ်နော်အကြောင်းရင်းကိုတွေ့ရတယ်ဆိုတော့ဒီတပုတ်ကလေးလုံးကိုချွတ်လိုက်တဲ့အခါမှာနံပါတ်1ကတော့ဖယားကိုနံပါတ်1မထားတာပဲကြေတနာနောက်တုတ်ကပတ်ကိုနံပါတ်1မထားတာပဲဖယားသခင်ဇာတိတော်တော်ဖြစ်တဲ့ပြညတ်တော်ကိုနံပါတ်1မထားတဲ့အတွက်ကြောင့်သူတို့ဒုက္ခတွေခံစားရတယ်။ဆိုတဲ့အခါမှာကျွန်တော်ဒီဆက်ပြီးတော့နည်းနည်းလေးတင်ပြချင်တာကနေ့သုံးစုတစုည3စုတစုအလင်းမရှိဘူးဆိုတာပါတယ်။တို့ရေးကြည့်ကြပြ။နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ခင်ဗျားတို့တောင်းပန်ချင်တာတော့အချိန်ရတော့ဆိုတော့အကန့်အသတ်ဖြစ်နေတယ်။ဒါကြောင့်မလို့နေလကျေမိုက်တဲ့အကြောင်းကိုကျွန်တော်စတ္တမတသိတော့ကျွန်တော်တင်ပြခဲ့ပြီးနော်အဲ့ဒီစတ္တမတသိကလေးကိုခင်ဗျားတို့ကျွန်တော်ခင်ဗျားတို့ကိုပြန်ပြီးတော့ပြန်စဉ်းစားကြည့်ကျွန်တော်အချင်းချုပ်ကလေးပြောလိုက်မယ်ကျွန်တော်ဒါကိုတော့ကျွန်တော်အကျဉ်းမချွတ်တော့ဘူးစသမတ်တည်းတော့ကျွန်တော်ဘာပြောလဲဆိုတော့နေဆိုတာနေဒီဟူသောနှုတ်ကပတော်ဒီဟူသောဘုရားသခင်ဒီနေ့ဖြစ်ဘုရားသခင်ဒီနေဖြစ်တယ်ဘုရားသခင်ဒီနှုတ်ကပတော်ဖြစ်တယ်ဒါကြောင့်မလို့နှုတ်ကပတော်အလင်းမပေးနဲ့အောင်မှားရွေးနဲ့သုံးနေချက်တွေကဖုံးလွှမ်းခဲ့တယ်ကျွန်တော်တင်ပြခဲ့ပြီလာဆိုတော့ဘာလဲအဲစသမတ်ပြည့်ညက်မှာစသမတ်တသိမ့်မှာလာသူတာဂျူးလူမျိုးတို့ရဲ့ဘာသာရေးဆရာယူကြည်ချေအဲ့ထက်မှပြည့်ညက်တော်ဆယ်ပါးပါတယ်လူတွေကပြည့်ညက်တော်ဆယ်ပါးကိုမြစ်ကွယ်ပြည့်တဲ့ခါမှာအသွေးဖြစ်သွားတယ်အပြစ်တွေပုံပုံးလာတယ်ဒီကြောင့်ကျွန်တော်တင်ပြခဲ့ပြီးထိုအချက်နှစ်ချက်ကြောင့်ကျေတုဟုဆိုအသင်းတော်ကောင်းဆောင်နေရာပြုတ်ကြကုန်တယ်အသင်းတော်ကောင်းဆောင်နေရာဆိုလို့ရှိရင်ဖျားကိုကြောခိုင်းနေတယ်ပြုတ်ကြကုန်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တင်ပြခဲ့ပြီးဒါအချင်းချုပ်ကလေးပေါ့နော်အခုကျွန်တော်တင်ပြချင်တာကအဲ့ဒီလိုပြုတ်ကြတဲ့အခါမှာနေလာကျေတုဟုဆိုနော်နေဒီဟူသောဘုရားသခင်နှုတ်ကပတော်ကိုကြောခိုင်းတယ်။လာဒီဟူသောဘုရားသခင်ဘာခေါ်မလဲဆိုတော့ပြည့်ညက်တော်ဆယ်ပါးအပါဝင်နှုတ်ဘုရားသခင်သွန်သင်ချက်တွေကိုကြောခိုင်းတယ်။ခေါင်းဆောင်တွေကအတင်းသားတွေကိုသွန်သင်ချက်တွေအမားတွေသွန်သင်ပြီးသူတို့လည်းကြာဆုံးကုန်တယ်အချိန်မှာနေ့နေမဘူးနေ့သုံးပုံတပုံကွယ်သွားတယ်။ညရဲ့သုံးပုံတပုံကွယ်သွားတယ်ပါလေနေ့ရပါလေနေ့ရပါလေကျမ်းပတ်ကလေးတစ်ပုဒ်မှအောင်နော်တိတ္တတလုံးဤခန်းကြီးငါအငယ်ငါမှာတိတ္တတလုံးဤခန်းကြီးငါအငယ်ငါမှာကျွန်တော်ဖတ်မယ်နေ့ရဲ့အကြောင်းကိုခင်ဗျသိရတယ်ညရဲ့အကြောင်းသိရတယ်တင်တို့အပေါင်းစီတဲ့အလင်းဤသားတဲ့နေ့ဤသားဖြစ်ကြဤနော်တင်တို့အပေါင်းစီတဲ့တိတ္တတလုံးဤယုံကြည်သူတွေကိုရှင်ဘောလူကရှင်ဘောလူဖြစ်ဖရာဘာပြောလဲဆိုတော့တိတ္တတလုံးဤယုံကြည်သူတွေတဲ့မင်းတို့ဟာတဲ့အလင်းရဲ့သားတဲ့နော်ထပ်လို့ထပ်မဲ့ပြောလိုက်တယ်။နေ့ရဲ့သားဖြစ်တယ်။ညဤ
ညာဤတာမောင်မဤတာမဟုတ်ဆိုတော့အဓိပ္ပာယ်ဒီမှာဒီကျက်ကလေးကိုဖတ်ချင်တာဖြစ်အလင်းဆိုတာနေနော်အလင်းဆိုတာနေအလင်းဤတာနေဤတာဖြစ်အတူတူပဲအလင်းဤတာဆိုတာနေဤတာပဲဆိုတော့အလင်းနဲ့နေနေရအတူတူပဲဆိုတော့အလင်းဒီနေဖြစ်တယ်တင်းတို့ကညာဤတာမောင်မဤတာမဟုတ်ဘူးတဲ့ဆိုတော့အဓိပ္ပာယ်ညာနဲ့မောင်မိုင်းနဲ့အတူတူပဲဆိုတော့မောင်မိုင်းဆိုတော့ညာကိုပြောချင်တာအလင်းဆိုတာနေကိုပြောချင်တာဒ
အလင်းရဲ့သားဆိုအလင်းဆိုတာပါလေအလင်းကဘုရုပြောတာလေယောဟန်ခန်းကြီးရှင်ငယ်ဆင်းနေမှာကြည့်တဲ့ခါကျတော့ယေရှုကငါသည်အလင်းဖြစ်အလင်းဤသားဆိုဘုရုပြခရစ်တော်ရဲ့သားသမီးတွေကိုပြောတာတစ်ဆင့်ပေါ့နော်အလင်းဤသားဆိုတာခရစ်တော်ရဲ့သားသမီးတွေပြောတာဆာလကျမ်းခန်းကြီး29ငယ်1မှာဆိုလို့ရှိရင်သာဝရဖျားကြီးငါဤအလင်းဖြစ်အလင်းဆိုတာဘုရားကိုပြောတာဆိုတော့ရှင်ဘောလို့ပြောတဲ့အလင်းရဲ့သားဆိုတာဘုရားရဲ့သားသမီးတွေပြောတာဒီနေ့မှာနိသုံးမျိုးတချို့ကွဲသွားတယ်ဆိုတာအလင်းရဲ့သားဒီနည်းအားဖြင့်ဘုရားသခင်ရဲ့သားသမီးသုံးမျိုးတချို့ဟာအလင်းမရဘူးအဲ့လိုပြောခြင်းလဲဒါဒီနေ့ဘုရားသခင်ရဲ့အတင်းတော်ထဲမှာရှိနေတဲ့ကျွန်တော်တို့သားသမီးတွေအပါအဝင်ဒီနည်းအားဖြင့်သောကဘတော်ကန်ပြီးတော့ကျွန်တော်ခရိယံပါလို့ပြောတဲ့အထက်ကသုံးကျိုးတချို့ကအလေးမရဘူး။ဒါကြောင့်ဘုရားမရှိကိုခြင်း။ခရိယံနေပဲ။ခရစ်တော်ခရိယံပဲ။ဘုရားမရှိကိုခြင်းသူတို့အလေးမရဘူး။ဘုရားဟောတာနားမထောင်ခြင်း။လက်စီမခံခြင်း။ဟာဒီနေ့ဘုရားသားရှိကိုလည်းမထူပါဘူးကွာ။ငါတို့လုံးမငါတို့စားရမှာပဲ။ဘုရားကိုနံပါတ်1မစားခြင်း။ဘာကြောင့်လဲ။အလေးရဲ့သားသုံးမျိုးတချို့ဟာဂရိကျန်ခန်းကြီးရှင့်ငယ်ဆက်နေ။ဒီနေ့ပဲနေ့ဤသားသုံးမျိုးတော်ကအလေးမရကြဘူးဖြစ်နေတယ်။နော်။နေ့တော့ကျွန်တော်ပြောခဲ့တယ်။မောင်မဲဟာညနော်ညဟာမောင်မဲဖြစ်တယ်။အဲ့တော့ဒီမှာမောင်မဲကဘာလုပ်လဲ။အဲ့ဒါနဲ့ပတ်သက်ပြီးတမန်တော်ခန်းကြီး26ငယ်18ကြီး။တမန်တော်ခန်းကြီး26ငယ်18မှာမောင်မဲဆိုတာပေါ်လာလိမ့်မယ်။တပားအမျိုးသားတို့သည်တဲ့မောင်မိုက်မှာအလင်းတို့ကူးမြောက်၍စာတန်ဤအာနာတယ်မှဘုရားသခင်ထံတော်သို့ပြောင်းလဲလာတယ်တဲ့။တပါးမျိုးသားတွေကမောင်မိုက်ကနေပြီးအလင်းကိုကူးပြောင်းတယ်။နောက်တစ်ခါကျဆက်ပြီးတော့ဖော်ပြစာတန်ရဲ့အာနာတွေကဘုရားသခင်အလင်းကိုဘုရားသခင်ထံတော်ပြောင်းတယ်။ဒီမှာလဲမောင်မိုက်ဟာစာတန်ကိုပုံဆောင်ပြီးတော့အလင်းဒီဘုရားသခင်ကိုပုံဆောင်တာကျွန်တော်တွေ့ရပြန်ဟောဗျ။အဲ့ဒါကြောင့်မလို့ဒီမှာဆိုလို့ရှိရင်ဒီကျမ်းချက်ကလေးကိုကြည့်တဲ့ခါကျတော့မောင်မိုက်ဆိုတခြားလူမဟုတ်ဘူးစာတန်။စာတန်စာတန်ပဲ။အလင်းဟာဘုရားသခင်ဖြစ်တယ်လို့မောင်မိုက်ကသာတန်ဖြစ်တယ်ဆိုတော့ဒီကြမ်းကျင်တဲ့ချက်အပြင်ရှင်းသွားတယ်။ဆိုတော့ဒီပြာညာရဲ့ညာကလည်းဗာလဲဘယ်နှဖို့တပုံလဲ။သုံးဖို့တပုံပဲအလင်းမိုက်တာတော့ဒါဝိညာဉ်ဆရာတည်မဲ့ဒီနေ့သာတန်မန္တရဲ့မောင်မိုက်ထဲမှာရှိနေတဲ့ပုံကိုယ်တွေတဲရလဲတဲ့။သုံးကျိုးတချို့ပဲအလင်းကိုမိုက်နေတာလဲ။ကြမ်းကျင်သုံးကျိုးနှချိုးကအလေးကားဖို့ရမျိုးလင်းချက်ရှိနေတယ်ဆိုတဲ့ဝန်သားစာတင်ဖြစ်တယ်။ဝန်သားတရားတင်ဖြစ်တယ်။ကျွန်တော်ကတရားကိုလေ့လာတဲ့ခါကျတော့အာကျွန်တော်တို့လူတွေကိုထင်သိလို့မရဘူး။ဒီနေ့နော်အလေးနဲ့ကိုရောက်မလာသေးပေမဲ့လို့လေအမောင်ထဲမှာရှိနေပေမဲ့လို့လေအဲ့ဒီထက်ကသုံးချို့နှချို့လောက်ကတကယ်မျိုးလင်းချက်အပြည့်နဲ့အသက်ရှင်နေတာပါလားဆိုတာဒီဗျာဒိတ်ကျမ်းအဖြစ်ကျွန်တော်တို့ပေါ်ပြထားတာဖြစ်တယ်။ဒါဝန်သားစာတင်မှာဒါဝန်သားစာတင်နော်ဆိုတော့ကျွန်တော်တို့ကကြ ారి ုပ်ပြည့်တဲ့ခါမှာကျွန်တော်တို့ပြောစီတဲ့မှာဘာပေါ်လာလဲဆိုတော့စနေနေ့မိသားစုကနေပေါက်ခွာလာတယ်ဒီနေ့အသင်းတော်ထဲမှာစီရင်ရှိနေတယ်ဆိုတော့ကျွန်တော်တို့ညီကောင်မောင်တို့မှတူသားမြင်းမြစ်တွေထဲမှာသုံးမျိုးတချို့ကအလင်းမရသေးပဲဖြစ်နေတယ်ဒါမှမဟုတ် enrich ကျွန်တော်တို့အသင်းတော်တွင်းမှာကျွန်တော်တို့စူးစမ်းရရအောင်မယ်ကျွန်တော်တို့ရဲ့သားသမီးတွေပို့ပြီးပြန်ပြီးတော့အလင်းတွေရလာတစ်ချိန်တည်းမှာပဲဝန်တဆရာတဲ့ရင်ကိုလမ်းပေါ်လျှောက်သွားနေတယ်ဒီနေ့ဥပုပ်တော်နေမှာလမ်းပေါ်လျှောက်သွားနေတယ်တချို့ကအရက်ဆိုင်မှာရောက်နေတယ်ဟုတ်လားတချို့ကဒီနေ့ဖဲကစားရင်ကစားနေမှာတချို့ကစိတ်ကြောက်ရှင်ရှူးနေမှာဒါမှမဟုတ်ဒီလူတွေလည်းအထင်မသိနဲ့ဟုတ်အကုန်လုံးကတည့်ရမဲ့လူတွေမဟုတ်ဘူးအကုန်လုံးကငရေထားမဲ့လူတွေမဟုတ်ဘူးအဲ့ဒီကသုံးညိုးတချို့ကသုံးညိုးတချို့ပဲအလင်းမိုက်နေတာသုံးညိုးတချို့ကအလင်းရဖို့ရတယ်မျောလင်းရရှိနေတဲ့အတွက်ကြောင့် outreach เนาะဖြစ်နေတဲ့မြတ်ကျွန်တော်တို့မေတ္တာပြရမယ်သူတို့အတွက်ဆူတောင်းပေးရမယ်သူတို့အခုကျွန်တော်တို့အလင်းပြမယ်တောင်းဝင်ရှိသေးပါလားဆိုကျွန်တော်တို့အဲ့လိုဒီ spiritual application ပေါ့နော် application ကျွန်တော်တို့အဲ့လိုခံစားချက်ရှိနော်
dalam lo di. Jadi jangan mabarai ya, jangan lo kena lo wuni tejo aku yang tu, abis ni lah. Jadi apa? Ha tu, jangan orang macam ni, wami sejauh abis lo le, kecil tu dia. Kini rumah di dalam lo, jangan orang macam mui meyak lah di dalam lo le. Nyalah dia macam si ulu biar lo meyak ulu sura. Di jangan lo kuteri, wah teri bini ni jangan sekali cepat le, no? Elah ni. Tunggu tu jual ni, ni tunggu tu kan lo siapa? Tapi tunggu tu jual ni sekarang ni, siapa ni di sini? Tunggu tu jual tu lah, tunggu tu tunggu tu mah, tunggu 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 jauh ini nunggu jual lah, bau jual ni. Jadi jual ni, sini ni dia jangan je ya, no. Sekali ikan ni satu orang sekian ni, ku pergi dia kerja lo. Ini tunggu tu boh, tunggu tu jual bah ni, no. Minum mudi kah, tapi long tunggu tu, nasi ku payu. No, tapi long masih ni dah lu tunggu tu. Tapi long tunggu tu, nasi gu percaya tu, tunggu dah. Jangan jual ni. Tapi long mah tunggu nasi gu ada pekah mah, tunggu bukan. Jangan jual ni. Tuh lor di ngai nama gu pasal nabi, eh tunggu tu tu ah. Ngai nama gu pasal nabi, ngai ngai nak mi. Tuduh ngai lumiu bu ngah kawam mi, tuduh di le petawra piadi ngalu piadi cedomu ihu bu ngajali mi. Tuduh kau masih ni le lu tungsu nusugaroh, pepejing kah mai le tungsu nusugaroh le piadi kian nama rohu pasana jubi lo, sudau ni piadi agu ni le piadi kian tuduh nasang mai nasang ni abis, ngai lumiu sebelah suayu ting cime, eli lumiu dia le. Kalau betul kaya yo, no belu betul ni sih sih. Pia pia tu betul tu leh cimun jadi me. Sudah, tunggu untuk suara lo, apa sih cincah me? Di mak di jenjek liat. Tunggu untuk curi, tunggu untuk curi dah lu senar. Tunggu untuk suara lo, pia aku ti biro, pia aku macam di lima. Di tunggu untuk suara pia aku mesti leh tu jauh ni becah me. Sudah jauh ni betul biro. Jadi jila kah ni ngang ni senema. Belu belu tu. Ni berjalan kambing, belu sini ni kah malas lagi, sini dah. Jadi jila kah ni ngah ngah sini. Tiada dua dua orang terus di na bini biru. Tiada ni muda ni biru sungai muda ni, no muda ni kata asas muda ni ada pernah ni. Nuku baru muda ni ada pernah ni. Tapi jom lu dilu dia lu sungsung ni mer. Terus di malam ni dah biru. Leju di jalan ni. Tapi dah ni ada kah ada pernah ni. Dah tu anak aku bungsu ni. Anak aku ni PPT jin apa yang jangan le, tu le wuni apa yang dulu kong ada apa yang orang tanya ni, tapi terjuga lor jangan, terjuga lor pada jauh ni mah kolum ya aku, pada anak aku mah tu PPT lom ya aku, nuker pada dulu tu tenun ni mah jutah le, jangan le, tapi jom lu tu, nuker pada dulu mengaku, tiada kena cuci sahur sahur tu le dah sih me, cuma di tunggu terjuga orang jutah le, kama saya dia jauh pada dulu tu. Di malu le, sakri gara le, tungsa tungsa tu mah tung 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 gua pujin dah dek, no? Tiada kini kedengin kahsa meluria, dia omaga, ni omaga, kata omaga, nasi omaga, lu, jitu aje, yang romnya le ni tak ciri tu lor, pujin jenah ba. Tapi malu le, dini kawalu kama, piau, ni beri luar, mian ni, sudah jauh, kesiha di dek terpit, dini. Suara kita di sekarang mah lubangnya awasi dulu. Jangan lu pada mama, jangan lu jaga mama lubangnya awasi dulu. Ubah mah, no? Lu tu tangsi dulu. Di tawar apa Google ni dah benar tangsi dulu, benar awasi dulu. Lu muda mana ni dulu? Lu muda mana? Tuh tu lepas dia tu tu muka awak, saya tu tu muka awak. Google ni dah lu tu si dulu, tu dah jadi tu aku. Di tunggu tu suri ni, nengkar apa ni malah, no? Di tunggu tu suri ni pada bila yoma kani sedih ni ngam malah simbol lu bawa dulu tu. Jaku kalah dua min, jangan lu kalah pun. Jaku kalah dua min, jadi lu ada yang kau dua muda, aduh jangan sih ni. Tepat lo, oh, teman lo kekene ya, payahku tu kalau cecau yudi biro, payah lo lain ni lu, dia ni pada biri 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 biro, yo yo tu hari, tu tu aduh jangan ni jangan lu jangan mati ni, aduh jangan ni jangan ni ni, payah lu jangan lu pun, aduh jangan ni jangan ni ni, elok biar dia kan ini seni engkau sekolah, ini aduh jangan ni. Tujuh jek liat balik tu lor. Pihak yang kini pihak tu gu cewi. Yesus itu di kanya gu suenan tu du diu tu. Cumi mana cewi tu amnyunui tu lor. Cewi ni ni dia. Ini pihak yang nak balik tu diga. Kredit pihak itu di kanya diga tu lor. Pukul ni. Ada jauh.
ဒီပုဂ္ဂိုလ်တွေအရဆိုလို့ရှိရင်ဟိုးတံပန်တော်တွေစောင်းနေဥပုဂ္ဂိုလ်စောင်းနေတံပန်တော်တွေရဲ့ပြောရမယ်ဆိုလို့ရှိရင်ယုံကြည်ချက်တွေကိုဆက်လက်ထင်းသိမ်းနေတယ်အကျဉ်းအကြံလေးအဲ့ဒီအကျဉ်းကြားတဲ့ပုံဆောင်မှုအပြင်တော့သုံးကျုပ်တချို့ပဲတနည်းအားဖြင့်ဒီဘက်ကဘာကြီးမှာတန်ပေါင်း1000ရှိမယ်ဆိုလို့ရှိရင်တန်ပေါင်း300ကျော်ရှိပါတယ်အတိပ္ပယ်အများကြီးရှိပါတယ်ကဘာကြီးမှာတန်
among Tony Chibiro, Piao, Chimu Melu, Piao, Judo Melu, Chibare, Elu, Pobiajin Chibare, and Genoa, Pionor Mobu, Genoa, Dinia, Yibia, Ah, Nebiro, Dinia, Majaka, Piosunda Melu, Mobu, who the Manukere, a John Mujak, Jonah Lavamlo, Dinile, Tan Tony Chibiro, Piatti can draw like that, come on, Judo Me, Lulu Yiba.ကျွန်တော်တို့ဘာတွေ့ရလဲဆိုတော့တရားကြည့်ပြီနော်ဒါလေးကိုချိုးလိုက်တဲ့အခါကျတော့ကျွန်တော်တို့ဘာတွေ့ရလဲဆိုတော့ဘုရားသခင်ကြွလာတဲ့အခါမှာဘုရားသခင်ကိုချစ်ဘုရားသခင်ကိုတခါလေယုံကြည်ကန့်ကျိုင်တော့နှုတ်ကပတော်တဲ့အသက်ရှင်တဲ့လူတွေအများကြီးပါအများကြီးပါအများကြီးပါတုံ့ပြန်တချို့ဆိုတာတနည်းအားဖြင့်တော်ဝင်နေပါရှိတယ်ဟိုးအာရုံခက်ခက်နေစပြီးတော့ဟောကျွန်တော်တို့ခရစ်တော်ဖြစ်ကြွလာမယ
mulu, ini luri dia ni. Tunggu tercuba, mau lingkau lewa. Tunggu tercuba, mungkin jadi ni. Jangan lu curau ni. Sudah terjadi kali tu, jangan lu curu ya lah. Nada jangan lu, jangan lu kali tu ni curu macam tu lucu. Ini jangan lu kaya tu kau jujur kau gua ni dek. Kau dah siapa dia? Kau dah siapa we? Kau dah lepas jangan lu kau jujur ni, jangan lu ni guru kau dia lu guru ni aisyah dek. Jangan lu guru ni le, dia mau dapat yang dek. English sama jangan lu ni dan piala tu sekarang anak ni lu dek. Tuh dek. Jomah embaya mah. Tapi kerja ni mau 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 biar duka ni yoke dah. Bajang ni piala tu jokan. Kalau jangan lu piala tu jomah kan mizi bu yang dek. Biar kena jangan lu dari bintar eh tu dek. Cek liu, no? Di seluruh dah tahu ke apa yang biar kena jangan lu dari bini warai, abe ni warai. Di abe dia dengan lidah jangan lu biar kena cijau yudi tapi biar kena makan yubi lo. Jangan lu boleh kedengi kahar eh lude bau juzah me biar usaha biro, no? Jangan lu dengan jin ni gule, mau macam si, pula, ni macam si, dengi apa, bini mampai jauh ni, dengi orang mampai jauh ni, jangan lu. Jadi tu le kedengi langsir ni, pabu yang tu, jadi tu, bawa ni, jual sabu yang tu, di sini bawa ni, sudah canggung, jadi canggung jadi, ni punya mana, jangan ada lu, alu, kerja kau ni bawa ni, lu jadi ni tak pu, sudah ini, ni konsumsi.